အားလုံးပဲမင်္ဂလာပါမတ်လ14ရက်နေ့ဗုဒ္ဓနေ့အတွက်ထောက်ရှုချက်ဖြစ်ပါတယ်တန်ယောဟန်ခန်းကြီး9ခန်းငယ်16ကနေ30သာတော်ယေရှု၏အခွင့်အာဏာနဲ့ပတ်သက်ပြီးတဲ့နောက်ထောက်ရှုဖို့ဖြစ်ပါတယ်ဘာဖြစ်လို့သခင်ယေရှုကိုဂျူးတွေကမကြိုက်ကြသလဲဘာဖြစ်လို့သခင်ယေရှုကိုဂျူးတွေကအသေးသဖို့စဉ်းစားစီစဉ်ကြသလဲဆိုတာကျွန်တော်တို့ထောက်ရှုကြရအောင်ပရမတ်တစ်ချက်အနေနဲ့အကြောင်းရင်းကတော့သခင်ယေရှုဟာသူ့ကိုယ်သူခမည်းတော်နဲ့တဒန်းဒီထားတယ်ဆိုပြီးတဲ့နောက်သူတို့ယူဆထားခြင်းဖြစ်ပါတယ်ဒါလည်းပဲတနည်းအားဖြင့်ပုဂ္ဂိုလ်၃ပါးဖျားတဆူရဲ့နဲ့နေရာကိုသူတို့လက်မခံလို့ပဲဖြစ်ပါတယ်ဒါပေမဲ့ဒီနေ့ကြမ်းချက်ဟာဖြင့်ခမည်းတော်နဲ့သားတော်ဟာတလုံးတဝရီဖျားတဆူရီဖြစ်နေတယ်ဆိုတာကိုပြောပြထားတာဖြစ်ပါတယ်ဒါကြောင့်ဒီနေ့ဩဝါဒအနေနဲ့မပြောတော့ဘဲနဲ့ဒီနေ့ကျမ်းစာကိုသာလင်အတူတူဝထောက်ရှုဖို့ဝေမျှခြင်းပါတယ်ဒုတိယအကြောင်းချက်ကတော့သူတို့မကြက်ရခြင်းရဲ့အကြောင်းကဘာလဲဆိုတော့ကဥပုံနှစ်မှာသခင်ယေရှုကလူနာတွေကိုပျောက်ကင်းစေတာတို့ကူညီတာတို့ကယ်တင်တာတို့ဆိုတဲ့အမှုတွေကိုအပေါ်မှာသခင်ယေရှုပေါ်မှာအပြည့်မြင်ကြသည့်အတွက်ကြောင့်ပဲဖြစ်ပါတယ်။ဒါဟာလည်းပဲဥပုံနှစ်နဲ့ဆိုင်တဲ့ပညာတော်ရဲ့သဘောတဘာဝကိုသူတို့နားမလည်သလိုလက်မခံတာတဲ့အပိုင်းတွေပဲရှိပါတယ်။ဥပုံနှစ်ဆိုတာဟာကိုယ်ကျိုးကိုယ့်ရဲ့ဂုံတိုးတက်မဲ့အလုပ်တကနေရပ်နာပြီးတဲ့နောက်ဖျားရဲ့ဘုံကုံတော်တိုးတက်စေတဲ့အလုပ်ကိုလုပ်ဖို့ဆိုတဲ့သဘောဖြစ်ပါတယ်ဒါကိုလည်းပဲကျွန်တော်တို့နားလည်ဖို့လိုပါတယ်တချို့ကြတော့ဥပုံနေမှာအလုပ်ကနေနားတာတော့ဟုတ်ပြီဖျားဘုံကုံတော်တိုးတက်စေတဲ့အလုပ်ကိုမလုပ်ကြဘူးဆိုတာလည်းပဲတွေ့ရပါနားယုံတက်တက်ကပဲဥပမာဖျားရဲ့ဘုံတော်ကုံတော်တိုးတက်ဖို့ဆိုတဲ့အလုပ်မှာဖျားတရားအလုပ်တွေပေါ့ဖျားစကားတင်ကြားနားယူခြင်းဖျားစကားတင်ပေးခြင်းကျေးရွာလမ်းတွေကိုတန့်ရှင်းအောင်လုပ်ခြင်းအိမ်တွေမှာဖျားလိုက်ရှိခိုးခြင်းလူမမာတွေဆေးရုံတွေသွားပြီးတော့လူမမာတွေအာဟုအားပေးတာတို့စတဲ့လုပ်တွေဟာဖျားရဲ့ဘုန်းကုံတော်ကိုပေါ်ရင်တိုးတက်စေတဲ့အလုပ်ဖြစ်ပါတယ်။နားရဲဆိုပြီးတဲ့နောက်အိမ်မှာပဲနေမိသားစုနဲ့ဟင်းကောင်းတွေချက်စားပြီးရုပ်ရှင်ရုံသွားတာကတော့ဒါနားရဲလို့တော့ကျွန်တော်တို့မပြောလိုပါဘူး။ဒါကြောင့်ဥပုံနေ့တိုင်းကိုစောင့်တဲ့သဘောတော့မဟုတ်ပါဘူး။ဒါဒီသဘောကတော့ပေါ့လေ။ဒါကြောင့်မလို့နားရဲဆိုတဲ့သဘောတဘာဝဟာနည်းနည်းအားလုံးနားလေသဘောပေါက်ထားဖို့တော့အင်မတန်အရေးကြီးပါတယ်။အကယ်၍များကိုယ်မှာဒီကောင်းမှုကုသိုလ်ကြီးကြီးမားမားရှာကြံလို့မလုပ်နိုင်သည်ထားအောင်အဲ့ဒီနှစ်မှာပို့ပြတဲ့နောက်ဖျားရှိခိုးတာတို့စိတ်ပရိစိတ်တာတို့ပို့လုတ်ချင်းသည်ဟာလည်းပဲအကျိုးတရားမှုတစ်ခုတော့ဖြစ်စေပါလေအခုနာတော့ပြောသလိုသမင်းဟင်းကောင်းနေချက်ပြီးရုပ်ရှင်ုံချက်စားပြီးရုပ်ရှင်ုံသွားနေမယ်ဆိုတာတနေ့တာကိုအဲ့ဒါလိုကုံဆုံးစေမယ်အစားပေါ့လေဒါကိုကျွန်တော်တို့နေနဲ့ဥပုံတွေကိုစောင့်ထိန်ကြလို့ဆိုတဲ့သဘောတဘာဝကိုနားလေသဘောပေါက်ဖို့အတွက်ဖြစ်ပါတယ်လို့အခုနာပြောသလိုဒီနေ့ကျမ်းပိုက်ဟာကျွန်တော်တို့အင်မတန်မှအရေးကြီးတဲ့ထောက်ရှုစရာကျမ်းပိုက်ဖြစ်ပါတယ်။သခင်ယေရှုရဲ့ဖျားဖြစ်စဉ်ခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်ပုဂ္ဂိုလ်သုံးပါးသည်ဖျားတဆူတဲ့ဖြစ်တယ်ဆိုတဲ့ကျွန်တော်တို့ကက်လေတင်းတော်ရဲ့ယုံကြည်ချက်ကျွန်တော်တို့လေးနဲ့ခိုင်မာဖို့အတွက်ဒီနေ့ထောက်ရှုရမယ့်ကျမ်းချက်ကိုနော်အတူတကွကျွန်တော်ကဖတ်ကြားပြီးတဲ့နောက်ထောက်ရှုဖို့အတွက်ဝေမျှခြင်းပါပဲ။တန်ယောဟန်ခန်းကြီး9ခန်းငယ်16ကနေ30အထိဖြစ်ပါတယ်အဲ့ဒီကြမ်းကြက်ကတော့ခန်းငယ်16ကနေစပ်ဖမယ်သခင်ယေရှုကလည်းငါခမည်းတော်ယခုတိုင်အောင်ပြုတော်မူသည့်အတိုင်းငါသည်လည်းပြုလုပ်လျက်ပြုလုပ်၏ဟုသူတော်အားပြန်ပြေတော်မူ၏ထို့ကြောင့်ဂျူးလူမျိုးတို့သည်ကိုရောအားတပ်ဖြတ်ရန်ပုံမကြိုးစားကြ၏အဘယ်ကြောင့်ဆိုသောကိုရောသည်ဥပုံနေကိုဖောက်ဖြစ်သည်သာမကဖျားသခင်ကိုမိမိအဖားဟုခေါ်လျက်မိမိကိုယ်တိုင်လည်းဖျားသခင်နှင့်ဒန်းတူဖြစ်စေတော်မူသောကြောင့်ဖြစ်၏ဒီအကြောင်းချက်တစ်ချက်ပေါ့လေသူကိုယ်သူဖျားလို့ပြောသည့်အတွက်ကြောင့်ခမည်းတော်နဲ့အတူတူပဲတလုံးတော်ရီပဲသူလှုပ်တာဟာခမည်းတော်လှုပ်တာခမည်းတော်လှုပ်တာဟာသူလှုပ်တာဆက်သဖြင့်ဖျားတဆူတဲ့ပေါင်းဆက်ပြီးလှုပ်ဆောင်တဲ့ဒီတလုံးတော်ရီရှိတဲ့ဆိုတဲ့အနေထားကိုဖော်တော်လဲပဲသူတို့ဒီနားမလဲတဲ့ခါကျတော့သခင်စုကိုနော်အပြစ်ရှာကြတယ်ဥပုံနဲ့မှာကောင်းတာတွေကိုလှုပ်တဲ့အတွက်ကြောင့်လဲပဲပါတယ်ဆိုတဲ့အကြောင်းဆိုတော့ဆက်လက်ပြတဲ့နောက်ခန်းငယ်16ကနေဆက်ဖတ်လို့ရှိရင်ကျွန်တော်တို့ဘာတွေ့ရတယ်လဲဆိုတော့သခင်ယေရှုကလည်းသင်တို့အားငါဧကံမှန်ဆိုဒီမှာသခင်ယေရှုပြောတာနော်
သားတော်သည်မိမိအလိုလျောက်မိသည့်အရာကိုမျှမပြုနိုင်ခမည်းတော်ပြုတော်မူသောအမှုကိုသားတော်သည်မြင်သောအကြောင်းပြု၏ဆလိုရတော်နှစ်ယောက်တစ်ယောက်ထဲပေါ့နော်သားတော်နဲ့ခမည်းတော်သူပဲပြုတော့အကြောင်းမူကားခမည်းတော်ပြုတော်မူသည့်အတိုင်းသားတော်သည်လည်းပြု၏ဒါအင်မတန်လေးနက်တဲ့နော်ထောက်ရှုစရာလေးတစ်ခုဖြစ်ပါလေလို့အကြောင်းမူကားခမည်းတော်သည်သားတော်ကိုချစ်တော်မူသောအကြောင်းမိမိကိုယ်တော်တိုင်းပင်ကိုယ်တော်တိုင်ပြုတော်မူသည်မြတ်ကိုသားတော်အားပြတော်မူ၏ခမည်းတော်သည်ဤထက်မကကြီးမားကြီးကျယ်သောအမှုရာတို့ကိုပင်သားတော်အားပြတော်မူမည်ဖြစ်၍သင်တို့သည်အံ့ဩကြလိမ့်မည်အနာဒါတဲ့ကြီးမားတဲ့ဟာလေးသခင်စုတည်ခြင်းအားနေရှင်မြန်ထမြောက်တာသခင်စုမိုးကောင်းရင်တို့ပြန်လဲတက်ကြွသွားတာဒါရီဟာဒီထက်ကြီးမားတဲ့အံ့ဖွယ်ရာတွေကိုတွေ့ရပါအောင်မယ်ဆိုတဲ့သဘောကိုအကျိုးတင်ပြောထားခြင်းပဲဖြစ်ပါအကြောင်းမူကားခမည်းတော်သည်တည်သောသူတို့ကိုအသက်ရှင်စေတော်မူသည်ကဲ့သို့သားတော်သည်လည်းမိမိအလိုရှိတော်မူသောသူတို့ကိုအသက်ရှင်စေတော်မူ၏တကယ်တော့ခင်စုအသက်တပေါ်လေဒီအသေးသေးသူတွေကိုရှင်ပြန်ထမြောက်စေတယ်ဆိုတာကလည်းပဲခမည်းတော်ဖရာရဲ့တထတည်သောလုံဆောင်ချက်နဲ့အလိုတော်ဖြစ်ပါတယ်ခမည်းတော်သည်မြည်သည့်ခမည်းတော်သည်မြည်သူကိုမျှတရားစီရင်တော်မူမူသောသောကိုတော်သည်တရားစီရင်ပိုင်ခွင့်ရှိသမျှကိုသားတော်အားပေးတော်မူ၏ဒါကြောင့်မလို့မြေကြီးပေါ်မှာဖြည့်လို့သမျှသည်ကောင်းငင်ပေါ်မှာဖြည့်လို့လည်းရှိလိမ့်မည်မြေကြီးပေါ်မှာခြင်တော်သမျှသည်ကောင်းငင်ပေါ်မှာခြင်တော်လည်းရှိလိမ့်မည်ဆိုတဲ့သခင်စုရတ်ထားတဲ့ခွင့်အာဏာကိုတန်ဖေတို့ကိုတဆင့်ပေးပိုင်ခွင့်ရှိလို့ပေးလိုက်တယ်ဆိုတာလည်းပဲဒါသခင်စုရဲ့အာဏာဘုပြောပြခြင်းပဲဖြစ်ပါလုပ်ပိုင်ခွင့်ကိုပြောပြခြင်းပဲဖြစ်ပါတယ်ဒါကြောင့်တရားစီရင်ပိုင်ခွင့်ဟာသခင်စုစီမှာလုံးဝတရားနှုံးပြည့်ရှိတယ်ဆိုတာကိုဖော်ပြခြင်းပဲဖြစ်ပါဤသို့ဖြင့်ခတ်သိမ်းသောသူတို့သည်ခမည်းတော်ကိုယုံကြည်ကြသို့သားတော်ကိုယုံကြည်ကြရမည်သားတော်ကိုမယုံကြည်သောသူသည်သူ့ကိုဆေလွတ်တော်မူသောခမည်းတော်ကိုလည်းယုံကြည်လိမ့်မည်မဟုတ်တင်တော့ငါဤကံမှန်ဆိုသည်ကငါဤစကားကိုနားထောင်လျက်ငါကိုစေလွတ်တော်မူသောသူကိုယုံကြည်သောသူသည်ထာဝရသက်ကိုယာ၏ထိုသူသည်ပြည့်စုံခြင်းသို့မရောက်ဘဲတည်ခြင်းမှအသက်ရှင်ခြင်းသို့ကူးပြောင်းလေပြီတင်တော့ငါဤကံမှန်ဆိုသည်ကပေလွန်သောသူတို့သည်ဖျားသခင်သားတော်၏အသံကိုကြားကြားရမည်အချိန်၌ကြားရောက်လာမည်ဖြစ်ရာယခုပင်ကြားရောက်လာပြီဖြစ်၏ကြားရသောသူတို့သည်လည်းအသက်ရှင်ကြလိမ့်မည်ကြောင်းမူကားခမည်းတော်သည်အသက်ကိုပိုင်ဆိုင်တော်မူသည်ကဲ့သို့သားတော်သည်လည်းအသက်ကိုပိုင်ဆိုင်စေခြင်းဟာသူ့အားပေးတော်မူ၏။ဒါသားတော်နဲ့ခမည်းတော်ရဲ့နော်အတူတူသောဒီအာနာဩဇာရှိခြင်းခမည်းတော်သည်ဒါအခန်းငယ်22ခုနှစ်မှာခမည်းတော်သည်တရားစီရင်ပိုင်ခွင့်ကိုလည်းသူ့အားအနှင်းတော်မူ၏ခုနပြောသွားပြီနော်အဘယ်ကြောင့်ဆိုတော့သားတော်သည်လူသားဖြစ်တော်မူသောကြောင့်ဒီဤအကြောင်းအရာကိုအံ့ဩခြင်းမရှိကြနှင့်မအံ့ဩပါနှင့်အကြောင်းမူကားတင်းကြိုင်တွင်၌ရှိကြသောသူပေါင်းတို့သည်သူ၏အတန်ကိုကြားရမည်အချိန်၌ရောက်လိမ့်မည်တင်းကြိုင်တွင်တည်းမှာရှိတဲ့လူအလုံးသခင်စုရဲ့အတန်ကိုကြားရမည်အချိန်ရောက်လိမ့်မယ်တဲ့အဲ့ဒီအချိန်မှာကြောက်လို့ရှိရင်တော့ကျွန်တော်တို့29အရေးကြီးဆုံးသောချက်နော်ပါလဲဆိုတော့ကကောင်းသောအကျင့်ကိုကျင့်ကြံသောသူတို့သည်အသက်ရှင်ခြင်းနှင့်ဆိုင်သောထမြောက်ခြင်းသို့၎င်းမကောင်းသောအကျင့်ကိုကျင့်သောသူတို့သည်ပြည့်စင်ခြင်းနှင့်ဆိုင်သောထမြောက်ခြင်းသို့၎င်းရောက်ကြလိမ့်မည်အဲ့ဒါမှာကောင်းတဲ့အကျင့်ကိုကျင့်တဲ့လူဟာဖြစ်ရင်အသက်ရှင်ခြင်းနဲ့ဆိုင်တဲ့ထမြောက်ခြင်းကောင်းရင်နေကံပေါ့လေမကောင်းတဲ့အကျင့်ကိုကျင့်တော့သူတို့ဟာပြည့်စင်ခြင်းနဲ့ဆိုင်သောငရဲထက်သို့ကြောက်ရမယ်ဆိုတာကိုတော့အခန်းငယ်29မှာပုံပွင့်လင်းလင်းလေးထင်ထင်သာသာမြင်သာထင်သာလေးရေးထားတာကိုတွေ့ရတယ်နောက်ဆုံးချက်အနေနဲ့ငါသည်ငါအလိုတိုင်းမိသည့်အရာကိုမျှမပြုနိုင်ငါကြားရသည့်အတိုင်းတရားစီရင်၏ဒါသားတော်ကိုတည့်တည့်ခံခြင်းခမည်းတော်ကနေပြေတော့နောက်သားတော်ကိုသားတော်ကနေခမည်းတော်တည့်တည့်ခံခြင်းပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အားလုံးခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ပုဂ္ဂိုလ်သုံးပါးဖျားတဆူလည်းရှိတယ်ဆိုတာကိုကျွန်တော်သိရှိယုံကြည်လျက်သားတော်ကိုမှတ်သင့်ပေါ့လေခမည်းတော်ဖျားထံကျွန်တော်တို့နော်သားတော်ရဲ့နာမတော်နဲ့ပေါ့လေကျွန်တော်တို့အများအားဆုတောင်းနိုင်ဖို့ကြိုးစားပါကျွန်တော်ကိုယ့်ရဲ့ယုံကြည်ခြင်းမယိုင်လဲဖို့အတွက်လည်းပဲဆုတောင်းပါအခုဖတ်သွားသောကျမ်းချက်သည်ခမည်းတော်နှင့်သားတော်တလုံးတူရီဖြစ်တယ်ဆိုတာကိုဖော်ပြခြင်းဖြစ်သည့်အတွက်ကြောင့်ကျွန်တော်တို့ရဲ့ပ
不过东巴片子书包嘛他写到用基金里面那年的这玻璃的那年呀这边批评评价到了里面作品哪里的包包来看能抓不住路啊到林基础的呢空安基础的我片子看他们是来别人闹速当抓不住你大家看嘛嘞片子看的等到肚子以后高你名了别人把谁了